အမေရိကန်နိုင်ငံဝစ္စကွန်ဆင်ပြည်နယ်က shopping mall ခုမှာတာကျနေတာသက်နှက်ပြတ်ခတ်မှုဖြစ်ခဲ့ရာကြောင့်လူစုစုထိခိုက်ဒဏ်ရာရရှိတယ်လို့ရဲတပ်ဖွဲ့ကပြောပါရယ်။တာနှက်ပြတ်ခတ်သွားသူကိုဖမ်းဆီးနိုင်ရေးအတွက်လိုက်လံရှာဖွေနေစေဖြစ်တယ်လို့လည်းရဲကပြောပါရယ်။ဝါအူဝါတူစာအရက်ကမေဖေးယာ shopping mall မှာ FBI နဲ့စီရင်စုုံတာဝန်ရှိသူတွေပါရောက်ရှိနေပြီးဌာနေရဲတပ်ဖွဲ့ကိုကူညီအားဖြည့်ပေးလျက်ရှိနေပါရယ်။အရေးပေါ်အမှုထမ်းတွေရောက်လာတဲ့အချိန်မှာတော့တာဏတ်သမားမရှိတော့ဘူးလို့ ဝအူဝတုစာရဲထဏာကထုတ်ပြန်ပါရယ်အရွယ်ရောက်ပြီးသူခုနှစ်ဦးနဲ့၁၀ကျော်ဆက်တူအူတို့ဒဏ်ရာရပြီးစေယုံအ мян တင်ပို့ခဲ့ရတယ်လို့ရဲထဏာကဖြေဆွတ်ဆိုပါရယ်ဒဏ်ရာရရှိမှုအခြေအနေပြင်းထန်သလားဆိုတာလက်သလို့မသိနိုင်သေးပေမဲ့အသက်အန္တရာယ်ရောမရှိသေးဘူးလို့မြို့တော်ဝင်ဒန်နက်မဘရိုက်ကပြောပါရယ်တနက်ပစ်ခတ်တဲ့သူဟာအသက်20ကနေ30ကြားရှိလူပြူအမျိုးသားတူအူဖြစ်တယ်လို့ရဲကဆိုပါရယ်တနက်သမားရန်ကာတောင်းကျန်းနေချိန်မှာ shopping ဘော့ကအလုတ်သမားတတော်များများဟာပုံရှိုးနေခဲ့ကြတာကိုလူမှုမီဒီယာမှာပြန့်နှံ့တဲ့ဗီဒီယိုတွေကိုလည်းမြင်တွေ့ရပါရယ် ဒီကနေ့မှာဈေးဝယ်တွေနဲ့ဖောက်သည်တွေအကျံဖတ်တိုက်ခိုက်မှုကြုံရတဲ့အတွက်ကျွန်တော်တို့အနေနဲ့စိတ်မကောင်းဖြစ်ရတယ်လို့ဒေါသလည်းထွက်ရပါတယ်လို့ shopping mall ကိုဖွင့်လှစ်ထားတဲ့ company ကလည်းတင်ညာချက်ထုတ်ပြန်ထားပါတယ်